ညောင်တွေမှာတော့ရွှေသူရမယ်လို့မှန်းထားတယ်ပြိတ္တတွေအပိရတယ်သိရမလားရွှေသူရတယ်ညမှာပဲလေနော်ကိုပြိတ္တတွေကတော့ကျွန်တော်လည်းရွှေသူရအောင်ကောင်းဆုံးကြိုးစားခဲ့တယ်ပေါ့နော်မရတော့စိတ်တော့မကောင်းဘူးပေါ့စိတ်လည်းမကောင်းဘူးအဲ့လိုမျိုးဆိုတော့ပြိတ္တတွေကိုတောင်းပန်ပါတယ်လို့အကောင်းဆုံးမလုပ်ခဲ့နိုင်လို့နော်အပိတဲ့ပြိတ္တတွေကိုလည်းတောင်းပန်ပါတယ်အကုန်လုံးကဒါကိုရှိရလေနော်ကိုပြိတ္တတွေပြိတ္တစိတ်မကောင်းကြဘူးလေအဲ့ကြတော့ကိုလည်းစိတ်မကောင်းဘူးအဲ့လိုကစားတော့နောက်ပွဲတွေမှာတော့ဘောနော်ကိုအပိတဲ့ပြိတ္တတွေပြောချင်အောင်ရွှေသူပေါ့နော်ရွှေသူမဟုတ်ရင်တော့မှနည်းစွမ်း final တက်အောင်ပေါ့အဲ့လိုမျိုးတွေအကောင်းဆုံးပို့ပြီးကြိုးစားပေးပါမယ်လို့ပြောချင်ပါတယ်ဗျာဟုတ် Easy Fastball for Jason RZ Po Hey Way Mut Play Mut Deposit Play And Another Try ကမ္ဘာရီယာမှာစီးကိန်းမှာလည်းငွေတွေတစ်ခုရတယ်ပြီးရင်ကင်းကတ်မှာလည်းခြေတွေတစ်ခုနဲ့ငွေတွေတစ်ခုရတယ်အာရှာကိန်းမှာလည်းရွှေတွေတစ်ခုရတယ်ဗောနော်အခုဒီ World Cup မှာလည်းခြေတွေတစ်ခုရတယ်ဗောကျွန်တော်အစိုးရစိတ်တော့မပြောက်သေးပါဘူးဗျာအဲ့လိုတော့ရှိရောရှိရေဗျာဖီအားရယ်ဆိုဆိုရတဲ့နည်းနည်းတော့စိတ်လွှရှားတာဗောနော်အဲ့လိုဆိုတော့သူတို့မှာပြိတ္တတွေရောအင်ရှင်အားနဲ့ပြိတ္တတွေကလည်းမနေဘူးလေနော်သူတို့ပဲအားပေးနေတယ်အဲ့လိုမျိုးဆိုတော့စိတ်တော့နည်းနည်းလှုပ်ရှားတယ်ဒါပေမဲ့သူတို့အင်ရှင်အားနဲ့ဆိုတော့ကိုပို့ပြီးတော့နိုင်ရင်နိုင်ရင်တော့နည်းနည်းပို့ပြီးတော့အမစိတ်လောပြီးတော့အမများသွားတယ်လို့ထင်ပါတယ်ဗျာဟုတ်ကျွန်တော်အခုမလေးရှားမှာပေါ့နော်ဟောကမှာကျွန်တော်တို့ပြိုင်တာ3ဈင်းပြိုင်နေပေါ့3ဈင်းပြိုင်နေကျွန်တော်တို့နေရောက်ကြီးဘကူရဲ့တောင်းကြီးဘကူရဲ့တောင်းတဲ့အတင်းလိုက်ပြိုင်ပါရဲ့အဲ့ဒီမှာမှနေရောက်ကြီးဘကူနဲ့တောင်းကြီးဘကူတော့ကျွန်တော်တတိယဆုနှစ်ခုရခဲ့ပါတယ်တောင်းအောင်ကြေးတင်လိုက်လို့တော့ကျွန်တော်တို့အဲရှစ်တင်းမှာအင်ဒိုနီးရှားကိုရှုံးပြီးတော့ကျွန်တော်တို့ထွက်ခဲ့ရပါပြီဗောနော်ကျွန်တော်တို့လည်းအကောင်းဆုံးကြိုးစားပြီးတော့သွားခဲ့ပြီဗျအဲဒါကျွန်တော်တို့မှန်းထားတော့ရှိရဗောနော်နေအောင်ကြီးမှာတော့ကျွန်တော်တို့ရွှေတော့မှန်းထားတယ်ကိုမှန်းထားတဲ့ဟာလေးကအဲ့လိုမျိုးစီမီတီတက်သွားပြီးတော့အဲမလေးရှားကိုရှုံးသွားတော့ကျွန်တော်တို့တတိယနဲ့ပဲကျင်းနေခဲ့ရပြီဗောနော်အိုက်ဒယ်လည်းစိတ်မကောင်းပါဘူးလို့ကိုမှန်းထားတဲ့ဟာလေးကရှုံးသွားတော့စိတ်မကောင်းပါဘူးအဲတောင်းအောင်ကြေးဘကူတို့တောင်းအောင်ကြေးတင်းကတော့ကာလာဝင်မှန်းထားတာဗောနော်အဲတောင်းအောင်ကြေးဘကူကတော့ကာလာဝင်ခဲ့ပါတယ်တောင်းအောင်ကြေးတင်လိုက်ကတော့ကျွန်တော်တို့ကာလာဝင်ခဲ့ပါဘူးအဲကျွန်တော်တို့ပြီးရင် training စင်းနဲ့ချင်းရတယ်ကျွန်တော်တို့နှစ်ပတ်တည်းဆိုတော့အဲ့လိုမျိုးအဲ့လိုနေသွားတဲ့အချိန်ကြောင့်ကျွန်တော်တို့ဒါကျွန်တော်နဲ့ထိုက်တယ်နဲ့စုပဲရရလို့ပဲကျွန်တော်မြင်ယူပါတယ်ဗျာအဲဟုတ်ကဲ့ဗျာဟုတ်ကျွန်တော်ကပေါ့နော်ကျွန်တော်အခုအကုန်လုံးပေါ့နော်2ယောက်ကြီး3ယောက်ကြီးအဲ3ယောက်ကြီးတင်လိုက်ပေါ့နော်အကုန်လုံးကိုကျွန်တော် line နဲ့ကစားရတယ်ဗျာနော်ကစားရတယ်2ယောက်ကြီးမှလည်းကစားရတယ်ဒါပေမဲ့2ယောက်ကြီးမှကျွန်တော်မှအားနေတာပါလဲဆိုတော့ကျွန်တော်မှဒီ first ball ပေါ့နော် first ball ထုတ်တာလေရိုင်းနေချိန်မှာပေါ့နော်အဲ့လေဖြစ်တဲ့အတွက်ကျွန်တော်เนี่ยเอาจริงมาเราไม่ชုံးเต็มเลยชုံးอ่ะเลยมีมาเลยเปียโหจนอะจอเราดีตะคอกเปลี่ยนพี่แล้วลาเมปวยได้ยาวเองเนาะดีแต่ปูกองเนี่ยฟาสบอลนี่ดีแต่ปูกองเนี่ยกันจินนี่บร่อดิปูกองเนี่ยกะซ้าหันนี่เนี่ยดูเปลี่ยนลาบ่มั้ยลูกเนเน่บ่เนาะปวยบ่ใส่ลงชาก็เลยป่ามั้ยบ่เนาะฟาสบอลไอ้ย้ายมาได้มาเลเซียเนี่ยปวยส่วนตลอดเลยบ่เนาะ2ลง3ลงรอไป2ลงรอไปเลยอ่ะดิอะจอมาก็ไล่ลงไม่ได้อ่ะเอ็นชินโฮมาปริตัตอาเนี่ยเอ็นชินเวทเนี่ยเลยเนเน่ป่ามั้ยลูกก็ทีเนี่ยเปียเนาะตะคอกมาก็ดีลงไม่ผิดปูနော်ပွဲမှာနည်းနည်းစိတ်မြန်သွားလို့ပဲကျွန်တော်မြင်ပါရဲ့ဗျ။ဟုတ်နောက်ပွဲတွေမှာတော့စိတ်တည်တည်ငြိမ်ငြိမ်နဲ့ဒီတော့ပိုကောင်းနဲ့ကစားအားနဲ့ပဲကျွန်တော်ပြန်လာမယ်လို့ပဲကျွန်တော်ပြောချင်ပါတယ်။ကျွန်တော်ကနော်ပွဲဥတော့ကတော့ကျွန်တော်ရင်တော့ပွဲဥတော့ထွက်တယ်ပေါ့နော်။ဖိလစ်ပိုင်နဲ့တော့ကလည်းကျွန်တော်ဆော့တယ်။အင်ဒိုနီးရှားနဲ့ပွဲကလည်းကျွန်တော်ဆော့တယ်။ကျွန်တော်ဆော့တယ်။ပြီးရင်ကျောင်းထဲကတော့အရှင်မှာတော့ကျွန်တော်ဒီပေါ့နော်အရန်နဲ့ပေါ့နော်ခဏအရန်ပေါ့။အင်ဒိုနီးရှားနဲ့ပွဲမှာကျွန်တော်ပထမပွဲငယ်နိုင်ပါတယ်။ဒုတိယပွဲမှာပြန်ရှုံးသွားတယ်။ရှုံးသွားတော့တတိယပွဲမှာကျောင်းထဲဝင်လာတယ်။အဲ့ပွဲနိုင်သွားပါတယ်။နိုင်သွားပြီးတော့ကျွန်တော်တို့နောက်ပြီးတော့အဆုတက်ပြီးတော့နောက်တစ်ပွဲကြတော့လေနောက်တစ်ပွဲကြတော့အကြောင်းတိုင်းနဲ့ယင်ပွဲထွက်လိုက်တယ်အကြောင်းတိုင်းနဲ့ယင်ပွဲထွက်လိုက်တယ်အိန္ဒိယနဲ့ပွဲမှာအကြောင်းတိုင်းတစ်ပွဲနိုင်ပါတယ်ပွဲငယ်ဒုတိယပွဲကမှာသူမင်းလေးမားလာပြီပေါ့နော်မားလာတယ်ရှစ်မှတ်ဆက်တမှတ်ကိုကအောက်ရောက်နေအချိန်မှာကျွန်တော်ပြန်လဲလိုက်တယ်အဲနိုင်ပါတယ်ကျွန်တော်တို့အဲ့မှာလည်းအိန္ဒိယနိုင်ပြီးဆီမျိုးရောက်သွားတယ်အဲကျွန်တော်မလေးရှားမှာတော့နေအောင်ဆော့ရပြီပေါ့နော်မလေးရှားနဲ့ပွဲကြတော့နေအောင်ဆော့ရတယ်ကျွန်တော်တို့ရှုံးခဲ့တယ်ပေါ့နော်အဲသူပေါ့ကိုနင်းနေမားများတဲ့ချိန်မှာသူကအကြောင်းတိုက်ကဝင်ထောက်ပေးတယ်အဲသူနင်းနေမားတဲ့ချိန်မှာကိုကဝင်ထောက်ပေးတယ်ဒီလိုမျိုးကျွန်တော်တို့ကစားခဲ့တာပေါ့နော်ကိုကထိပ်ကတော့ပြောတာမရှိပါဘူးဟုတ်ဒါကတော့ရှိရလေဗျာနော်အကြောင်းတိုက်ဆိုလဲအကြောင်းတိုက်မှာအကြောင်းတိုက်ပြည့်တဲ့ရှိတယ်ကျွန်တော်ဆိုလဲကျွန်တော်ပြည့်တဲ့ရှိတယ်သူပြည့်တဲ့ကိုပြည့်တဲ့ပေါ့နော်ဒါပေမဲ့သူတို့မသိတာကျွန်တော်တို့နှစ်ယောက်ရဲ့ယင်းနှီးမှုနဲ့ကျွန်တော်နှစ်ယောက်ဘယ်လိုကစားရဆိုတာသူတို့မသိဘူးအဲကျွန်တော်တို့မှကြာအဲ့လိုစိတ်မရှိဘူးဗျာတယောက်ကစားနေရင်တယောက်ကအားပေးတယ်သိရမလားသူကစားနေရင်ကျွန်တော်အားပေးတယ်ကျွန်တော်ကစားနေရင်လည်းသူအားပေးမှာပဲလीနော်အဲဒါပေမဲ့သူအမသူနင်းနေမလာချင်းကိုဝင်ပေးမယ်ကိုမလာချင်းသူဝင်ပေးမယ်ဒီလိုမျိုးအသွားပြန်နေကျွန်တော်ကကစားလာတာပေါ့နော်ကျွန်တော်တို့မှဘာစိတ်မှတော့မရှိပါဘူးပြောကျွန်တော်အများကြီးပြင်ဆင်နေပြကျွန်တော်ဒီပွဲမှာကျွန်တော်ရတဲ့အချိန်နှစ်ပတ်ဆိုပေမဲ့နှစ်ပတ်တည်းမှာကျွန်တော် training အများကြီး training အများကြီးဆိုပေမဲ့ကျွန်တော်ပွဲအများကြီးကစားရပေါ့နော်တင်းဝက်များများယူတယ်ပြကျွန်တော်တို့အကောင်းဆုံး training ထဲမှာလည်းကစားနိုင်ပါတယ်ဒီပွဲမှာလည်း training ရတဲ့တော့မှကျွန်တော်ကစားနိုင်ပါသေးရဲ့ဗျဒါပေမဲ့အဲ့ပေါ့နော်မမသေးနဲ့အမ first ball လေးနေနေပေးလိုက်ရတဲ့အတွက်မရှုံးနေမယ်နဲ့ရှုံးနေကြရလေပဲကျွန်တော်မြင်ပါဗျာ။ကိုအားထင်းနဲ့ကြတော့ချိန်ဆက်မိရေဗျ။အဲ့လိုလဲဆိုတော့ကျွန်တော်ဒီပြည်တွင်းပွဲတွေဆိုအများကြီးပဲလေ။ပွဲတွေဆိုမနေဘူး။ကျွန်တော်တော့ချောက်ကိုအားထင်းနဲ့ပဲ2ယောက်ကြီးတွေတော့3ယောက်ကြီးလေးကျွန်တော်ကတော့ချောက်တွဲဆောင်နေတော့တင်းဝကတော့ထွေထူးပြောတာမရှိပါဘူးမိပါဗျာ။မှတ်ရမိရခိုင်တန်းကတော့ဒီပွဲမှာပါလဲဆိုတော့ဟိုအင်ဒိုနီးရှားဖိုင်တာဘောနော်။တပွဲတွေကိုဘရောကင်6လုံး9လုံးတော့ဆက်တိုက်မိခဲ့တယ်ဘောနော်။သူ့ကိုတော့မိဖို့မလွယ်ဘူးဗျ။ဘယ်ကောင်မဖြစ်သူ့ကိုဘရောကင်တပွဲမှာ4လုံးလောက်မိဖို့တော့မလွယ်ဘူးဘောနော်။ကိုဒီပွဲမှာသူ့ကိုဘရောကင်6
6လုံးလောက်ထိမိခဲ့တယ်ဆိုအဲ့အလေးကတော့မှတ်မှတ်ရရပါပဲတားကောင်းနေပြန်အင်ဒိုဖိုက်တာအမြင်ရွေးတွေကန်ဒီကောင်းကိုမိခဲ့တာတော့မှတ်မှတ်ရရပါတော့ပြီးရင်နှစ်ပွဲပြတ်နေပြီးနိုင်ရမယ့်ပွဲကြီးလည်းမနိုင်ခဲ့ဘူးဒီဖက်သဘောကြောင့်ပါတော့ဒီဖက်သဘောအဲ့လန်နာကတော့ခုချိန်ထိမျိုးလုံးနဲ့ရောက်မထွက်ဘူးစာပင်အကျွန်တော်ထိုးတာစာပင်ထိုးတာကတော့ကျွန်တော်ဟိုးရင်ပွဲတွေရတဲ့ဆိုင်တော့အများကြီးပဲဝင်ကြီးနေတကြလာတယ်စူးစူးလေးလေးသွားလာတယ်နေရာလေးနေနေထိုးနိုင်လာတယ်ဗျအရင်တက်စားရင်ဆာဘကတော့တိုးတက်လာတယ်လို့မြင်ပါတယ်ရှိရောရှိရေဗျဖီအားရေဆိုဆိုရတဲ့နင်းနေဆိတ်လို့ရှာတာမနော်ဘာလို့လဲဆိုတော့သူတို့မှာပြိတ္တတွေရောအင်ရှင်အားနဲ့ပြိတ္တတွေကလည်းမနေဘူးလीနော်သူတို့ပဲအားပေးနေတယ်အဲ့လိုမျိုးဆိုတော့ကြောင့်စိတ်တော့နင်းနေလှုပ်ရှားတယ်ဒါပေမဲ့သူတို့အင်ရှင်အားနဲ့ဆိုတော့ကိုပို့ပြီးတော့နိုင်ရင်နေနိုင်ရင်တော့နင်းနေပို့ပြီးတော့အမားစိတ်လောပြီးတော့အမားများသွားတယ်လို့ထင်ပါတယ်ဗျဟုတ်ကျွန်တော်တို့အရင်အချက်ဘွဲမှာဆော်သွားတာတော့ကျွန်တော်တို့မှာစိတ်ပီစီမှုမရှိဘူးဗောနော်အဲ့လိုမျိုးဟိုမှာကြတော့အားပေးတယ်အဲ့တော့ပြိတ္တကညင်နေပေါ့နော်။ကန်ကန်နေပြီးရင်အပိရပါရှင်။ဒါပေမဲ့ဒီမှာခုဒီပွဲမှာကြတော့ကျွန်တော်တို့ဆော့နေအချိန်မှာတော့မလေးရှားပြိတ္တအပိရကြံအပိရပေါ့နော်။အမြိုင်နေသူတို့တင်းအောင်အပိရမိုက်တယ်ပေါ့။အဲ့လိုမျိုးဆိုတော့ကျွန်တော်တို့ချင်းစားပြည့်ဒိုင်မတ်အော်ရဲတန်တော်မင်းကြောင်းနားထောင်ပြီးတော့ကစားရတယ်ကျွန်တော်နည်းနည်းတော့ဟိုဖြစ်တယ်ပေါ့နော်။စိတ်ထဲမှာအဲ့လိုတော့ကတိကောက်ဖြစ်တယ်ပေါ့ကစားရတဲ့အချိန်မှာကိုချင်းအမတ်အော်ဒိုင်အော်တဲ့အချိန်မှာတော့မင်းကြောင်းလို့ပြီးထိုးတဲ့အချိန်မှာတော့နည်းနည်းတော့ကိုတိုင်မင်းအောက်တာပေါ့အဲ့လိုမျိုးကြောင်းပေါ့နောက်တစ်ချိန်ပြန်တွေ့ရင်တော့ကျွန်တော်ပြန်ပြီးတော့ကျွန်တော်ကတော့ဒီကောင်းနေဒီကျွန်တော်တို့ခုအရင်ချီအချင်းခုအခြေထက်ကျွန်တော်တို့တိုးတက်လာရင်ဒီကောင်းနေမြင်ပါပဲလေနော်အဲ့တော့အများကြီးစူးစမ်းမအောင်ရမယ်စူးစမ်းမအောင်ရမယ်ဗျာဟုတ်ကျွန်တော်တို့စူးစမ်းမပဲရှင်းနိုင်မယ်သူများနိုင်ငံတွေနိုင်မလို့ရတယ်ညက်ရှိပါတယ်ကိုကတာတရားပေါ့နော်အများကြီးအများကြီးလေ့ကျင့်နေမယ်သိရမလားစူးစမ်းနေမယ်ဆိုရင်တော့ဒီကောင်းနေမနိုင်နိုင်ဘူးဆိုတာမရှိဘူးလေမလေးရှားတော့မှအများနဲ့ထိုင်းအောင်ရှုံးနေကျွန်တော်တို့အများနဲ့ရှုံးနေအခုဘာဖြစ်လို့ဒီဝေါ်ကမှာနှစ်ယောက်ကြီးရောသုံးယောက်ကြီးနိုင်သွားလဲဟုတ်လားသုံးယောက်နဲ့အတင်းလိုက်တစ်ခုပဲရှုံးသွားတယ်တားတိုးတက်လာရင်မလေးရှားသူတို့စူးစမ်းလို့လीသူတို့ပြင်ဆင်တာတွေသူတို့မှထောက်ပံ့မှုကကောင်းတာတွေအများကြီးပဲစားရင်ဗျာသိရမလားကျွန်တော်တို့ကိုရီးယားနဲ့ဟိုမှာတွေ့ရပါတော့เนาะကျွန်တော်တို့အုပ်စုမှာတွေ့ရပါတော့အုပ်စုမှာတွေ့ရဲ့ကျွန်တော်တို့ဖိလစ်ပင်းနဲ့ကိုရီးယားနဲ့ကျွန်တော်တို့နဲ့ကြားတယ်ပေါ့အုပ်စုကအဲ့ဒီမှာကျွန်တော်တို့ဖိလစ်ပင်းကိုနိုင်သွားတယ်၃ပွဲပြန်တယ်ပေါ့เนาะနိုင်သွားတယ်ကိုရီးယားမှာပထမပွဲငယ်ရှုံးပြီးတော့ကျွန်တော်တို့ဒုတိယပွဲငယ်မှာကျွန်တော်တို့ပြန်နိုင်ထားတယ်ပြန်နိုင်ထားပြီးတော့တတိယကျွန်တော်တို့ပေါ့တက်လိုင်းနဲ့ပေါ့เนาะဆော့တယ်အဲ့ဘက်မှာလည်းပွဲငယ်တစ်ပွဲတည်တည်လေးနိုင်ထားတယ်ဒုတိယပွဲမှာလည်းဖက်ကြောင့်မဆက်လေးမှာအဲ့လိုမျိုးတွေပါနည်းနည်းလေးမာရင်းပေါ့နော်ပါသွားတဲ့အိုက်ပွဲဒုတိယပွဲလေးရှုံးသွားပြီတတိယပွဲပါသွားပြီရှုံးသွားတဲ့အတွက်အဲကျွန်တော်တို့အင်ဒိုနီးရှားနဲ့တားတွေ့ရပေါ့နော်တကယ်လို့အုပ်စုပါတဲ့တားတက်ခဲ့မယ်ဆိုတော့ဘာကဘီယန်နဲ့တွေ့မှာပေါ့အဲ့လိုမျိုးပေါ့နော်ဘီယန်နဲ့ဆိုရင်တော့အင်ဒိုနီးရှားလက်ဆိုင်တော့နည်းနည်းချောင်းနေပေါ့နော်ကစားမှာအဲဟိုလိုကြီးချောင်းနေပြောတာမှနည်းနည်းလေးတော့ချောင်းမယ်အင်ဒိုနီးရှားလက်ဆိုင်ဟိုမှာတင်းတင်းကောင်းမရှိရလीနော်နောက်တင်းကအရော့ဆိုတော့ကိုချိတ်လို့ရတယ်အင်ဒိုနီးရှားမှာကြတော့လေသူကအတောက်နေလာတယ်ဒါပေမဲ့ကိုကအဲ့ချိန်မှာအင်ဒိုနီးရှားကိုရှုံးသွားတယ်ပေါ့နော်ရှုံးသွားတော့ကျွန်တော်တို့အဲအတင်းလိုက်ကကြာကျွန်တော်တို့ထွက်ခဲ့ရတယ်ပေါ့ရှစ်တင်းမှထွက်ခဲ့ရတယ်ပေါ့အဲအိန္ဒိယတို့ကိုရီးယားတို့ကောင်းတော့အကုန်လုံးကောင်းလာပြီဒီမန်နိုင်ငံပေါ့နော်အကုန်လုံးတိုးတက်လာတယ်ကိုနိုင်ငံကိုဟာကိုကစားသမားကိုကျွန်တော်တို့ပေါ့နော်ကျွန်တော်မြန်မာကလည်းတိုးတက်လာတိုးတက်လာဆိုရတယ်ညမတန့်နေရလို့ထင်နေပြကျွန်တော်တို့ဒီထက်ပိုပြီးအများကြီးစူးစမ်းမရမလို့မြင်ပါရောဟုတ်အခုခေါက်ပေါ့နော်ကျွန်တော်တို့အရင်ခေါက်သွားတာတော့လူငယ်ဆိုရင်တော့ကျွန်တော်တို့ပေါ့နော်တယောက်နှစ်ယောက်လောက်ပဲပါတယ်ပေါ့အဲခုနောက်ပိုင်းမှာတော့လူငယ်တွေကိုတုံးတယ်လို့တော့ပွဲမြင်တယ်ကျွန်တော်အခုကျွန်တော်တို့သွားတဲ့အသင်းတွေထဲမှာဆိုရင်ကျွန်တော်အသင်းမှာဆိုလူငယ်တွေအများစုပါတယ်ဗျမြန်မာအသင်းမှာလေတခြားနိုင်ငံမှာဘယ်လိုပဲဖြစ်ဖြစ်အတက်ကကြီးတဲ့သူတွေများတယ်ဗျလူငယ်ပါရဲဆိုတာနည်းတယ်လူငယ်ပါတဲ့နိုင်ငံကလေနည်းတယ်ကိုမြန်မာမှာအသင်းကစားသမားကြီးကြီးလာရင်22အကျော်23ဝန်းကျင်ထဲမှာပဲရှိတယ်များတယ်ဗျသိရမလားအဲ့လိုမျိုးဆိုတော့နောက်နှစ်တည်းမှာတော့ဒီလိုမျိုးပွဲတွေ့ကြုံတွေများလာမယ်ထရိနီယားတွေကောင်းလာမယ်ဆိုရင်တော့ပို့ပြီးတော့အတင်းကောင်းလာမယ်လို့မြင်နေပြကျွန်တော်ကတော့အဲ့မကြောတော့နည်းနည်းပြန်ပြီးတော့ပေါ့နော်ကိုယ့်ကိုဒီလိုမျိုးခေါင်းနဲ့ထားရကိုပြန်ပြီးတော့တာဝန်ယူစိတ်တော့ရှိရတာပေါ့နော်ဘာလို့လဲဆိုတော့ကိုကနိုင်ငံအဲ့ပွဲသူတို့ဆိုင်ပွဲတွေ့ကြုံရှိရတယ်နော်ပွဲတွေ့ကြုံရှိရတဲ့တခုဖြစ်ရင်ကိုကြောင့်ပဲကိုကတာဝန်ယူရမှာပေါ့နော်အဲ့လိုမျိုးဆိုတော့ပွဲတစ်ခုကိုကစားရတယ်ဆိုရင်ဥပမာကိုကိုအရင်လိုက်ကိုကတချို့ပွဲကြက်တွေဆိုကျွန်တော်ပဲအရင်လိုက်နဲ့ဆော့ရတယ်နောက်မှကိုတငယ်ချင်းနေနောက်မှပေါ့နော်ကိုနောက်မှရှိတယ်ပေါ့ဒါပေမဲ့သူတို့အရင်ပွဲထုတ်တဲ့ခါရှိရတချို့ပွဲတွေဆိုရင်သူ့ကိုအရင်ပွဲထုတ်မယ်ထောက်ဟုတ်ကျွန်တော်နောက်မှာအများန်းတိပုလို့ပဲစောင့်နေပါတော့နော်အဲ့လိုမျိုးတွေသူကနည်းနည်းမှားသွားတဲ့ချိန်မှာကိုယ်ကိုပြတ်ထဲချိန်မှာကိုယ်ကအကောင်းဆုံးလုပ်ပြပြီးတော့တာဝန်ယူပါပေါ့နော်တာဝန်ယူရတယ်ပေါ့တာဝန်ယူစိတ်တော့ရှိရတယ်ပေါ့နော်ကိုကအမာထားတာဆိုတော့အဲ့လိုမျိုးတော့စိတ်ကတော့ရှိပါပြီဒီမှာじゃနည်းနည်းတော့လေ့ကျင့်နေပါတော့ကျွန်တော်မတန်တဲ့ဟာတော့ကျွန်တော်အများန်းလေ့ကျင့်နေပါဟိုးရင်တော့ဆိုရင်ကျွန်တော်ဘကင်တပတ်ဝယ်ရတယ်ခလို့ဆိုရင်ကန်တော့ကန်တတ်တယ်ပေါ့နော်တေးသေးကြကြာကြီးမရှိဘူးဒါပေမဲ့ကျွန်တော်အာရှကိန်းကန်ဝင်တော့ပေါ့ကျွန်တော်မတန်တဲ့ဒီလက်ဘက်ကနေပြီးတော့ခလို့ကန်တဲ့တပတ်ကပဲကစားရဆိုတော့အဲ့လိုအများကြီးကစားလာတော့အခုဆိုရင်ခရိုရောပကံရောကနှစ်ပေါင်လုံးပိုင်ပိုင်နဲ့ကန်နိုင်တယ်လို့တော့ထင်နေပြ။အားကြောင့်မို့လို့ဖြစ်လာမှထင်ရတယ်ဟုတ်။ကျွန်တော်ဒီပွဲလေးကိုပြန်အကုန်လုံးသုံးသပ်ကြည့်လိုက်ရင်တော့ဟိုဒီ festival လေးတော့တော်တော်ဟိုဟာဖြစ်တယ်ပေါ့နော်။ကျွန်တော်စိတ်ထဲမှာအလိုမကြောက်ဘူး။တဘောလည်းမကြောက်ဘူးပေါ့နော်။ဒီ festival တားအမှန်နည်းနည်းများတယ်လို့ထင်တယ်။ကျန်တာရောအဲ့လိုကြီးကြီးအမှမတွေ့ရဘူးပေါ့နော်။ဒီ festival လေးအပိုင်းမှာနည်းနည်းအားနေသွားတဲ့အတွက်ပဲ။အဲ့တော့ဒီ festival ကိုပဲဒီတစ်ခါပြန်လာရင်တော့အကောင်းဆုံးစူးစမ်းမယ်။စူးစမ်းပြီးဒီ festival ဆက်ညင်လာမယ်ဆိုရင်ကျန်တာတွေကနောက်ကနေ auto ပို့ပြီးတော့ကောင်းလာမယ်လို့မြင်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ဟိုကနော်
နှစ်ယောက်တည်းမှာတော့ရွှေသူရမယ်လို့မှန်းထားတယ်ပရိသတ်တွေအပိရတယ်တည်ရမလားရွှေသူရတယ်ညီမပဲလေနော်ကိုပရိသတ်တွေကတော့ကျွန်တော်လည်းရွှေသူရအောင်ကောင်းဆုံးကြိုးစားခဲ့တယ်ပေါ့နော်မရတော့စိတ်တော့မကောင်းဘူးပေါ့စိတ်လည်းမကောင်းဘူးအဲ့လိုမျိုးဆိုတော့ပရိသတ်တွေကိုတောင်းပါပါတယ်လို့အကောင်းဆုံးမလုပ်ခဲ့နဲ့လို့နော်အပိရပရိသတ်တွေကိုလည်းတောင်းပါပါတယ်အကုန်လုံးကဒါကိုရှိရလေနော်ကိုပရိသတ်သူပရိသတ်စိတ်မကောင်းကြဘူးလေအဲ့ကြတော့ကိုလည်းစိတ်မကောင်းဘူးအဲ့လိုကစားတော့နောက်ပွဲတွေမှာတော့ဘောနော်ကိုအပိရပရိသတ်တွေပြောချင်အောင်ရွှေသူပေါ့နော်ရွှေသူမဟုတ်ရင်တော့မှနေတဲ့ final တက်အောင်ပေါ့အဲ့လိုမျိုးတွေအကောင်းဆုံးပိုပြီးကြိုးစားပေးပါမယ်လို့ပြောချင်ပါတယ်ဗျာ။နိုင်ငံတကာဘက်ကစား၄ဘွဲ့ရှိပြီပေါ့နော်။ကမ္ဘောဒီးယားရဲ့အဲထိုင်းကင်းကပ်ဘွဲ့ရဲ့အာရှဂိမ်းပေါ့နော်။အာရှဂိမ်းရဲ့တရုတ်မှာအာရှဂိမ်းရဲ့အခုဒီဝေါ့ကပ်ရဲ့၄ဘွဲ့ကစားပါတယ်။ကစားတဲ့ဘွဲ့တိုင်းတော့ကျွန်တော်ကာလာဝင်ပါတယ်ပေါ့နော်။စူရစိတ်တော့မလို့သေးပါဘူး။အဲ့လိုမျိုး32ကြိမ်အများပေါ့နော်။ကမ္ဘောဒီးယားမှာစီးကိမ်းမှာလည်းငွေတရေးတစ်ခုရတယ်။ပြီးရင်ကင်းကပ်မှာလည်းကျေးရေးတစ်ခုနဲ့ငွေတရေးတစ်ခုရတယ်။အရှာကိမ်းမှာလည်းရွှေတိတ်တစ်ခုရတယ်ပေါ့နော်အခုဒီဝေါ့ကပ်မှာလည်းခြေတိတ်နှစ်ခုရတယ်ပေါ့ဟိုကျွန်တော်အစူတိတ်တော့မပြောက်သေးပါဘူးဗျာအဲ့လိုတော့ကလေးကလေးကကျွန်တော်လေးတင်ဖြစ်ချင်တာပေါ့နော်ဖြစ်ချင်တယ်ကျွန်တော်ဖြစ်ချင်တယ်ဆိုတော့ကျွန်တော်တအားကြိုးစားတယ်ကျွန်တော်ကြိုးစားပြီးတော့အခုဖြစ်လာခဲ့တယ်ဖြစ်လာပြီးတော့ရွှေတိတ်ရအောင်လည်းဟိုကျွန်တော်ကြိုးစားမယ်လို့ကျွန်တော်တခါထပ်ပြီးတော့ပေါ့နော်ရီမန်းရပေါ့နော်ထားတယ်ထပ်ရခဲ့တယ်ထပ်ရပြီးတော့အခုထပ်ကြိုးစားတယ်အခုမှတော့ခြေတိတ်နှစ်ခုနဲ့ပဲရခဲ့တယ်ရီမန်းရကတော့နောက်ထပ်ရွှေတိတ်တွေပေါ့နော်ထပ်ပြီးอยู่บ่อยู่နိုင်บ่ပဲကျွန်တော်조사မယ်လို့ဟုတ်ကျွန်တော်ပြောခြင်းပါတယ်ကျွန်တော်ကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီရန်ကိုအထူးကျေးဇူးတင်ရှိပါတယ်ဗျာဟုတ်အကောင်းဆုံး조사တော့ပါဦးမယ်နောက်ပွဲမှာလည်းဆက်ပြီးအားပေးတော့ကြပါဦးလို့ဟုတ်ပြောခြင်းပါတယ်ခင်ဗျာ